အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှပြချမ်းသာတော်မူကြပါစေဒီနေ့တနင်္လာနေ့ညချမ်းပါကျွန်တော်ဒီနေ့အဝေးပြင်နော်ကုန်စီပို့ဆောင်ရင်ဂိတ်တွေကိုလည်းရောက်ပြီးပါပြီဟိုအ мян ချောပုံနဲ့ပို့လို့မရတဲ့ဧည့်သည်တွေကိုလည်းကျွန်တော်မော်တော်ကားတွေဂိတ်တွေနဲ့တင်ပြီးတော့ပရီးတွေအစေးတော်ကြီးတွေအဆောင်လက်ဖွဲ့တွေပို့လိုက်ပါပြီအ мян ချောပုံနဲ့ပို့လို့ရင်းနဲ့ပို့လိုက်ပြီးတရားကျော်ဒီနေ့ကျွန်တော်ဆွမ်းဆောင်ပြီးသွားပါပြီဒါကြောင့်မလို့မနေ့ကတပတ်ခါမှာတချို့ဒီတွဲလက်ထက်ကိုပရီးတွေရောက်ပါပြီဆိုတဲ့အကြောင်းပထမဦးဆုံးညောင်ရံမင်္ဂလာညချမ်းမှာနော်ပနာမတနေ့လုံးကြိုးစားအားထုတ်သမျှနဲ့နှုတ်ခွန်းဆက်သပါနဲ့နော်200ကျော်တဲ့နေ့200ကျော်လောက်ပို့ပြီးသွားပြီနော်အဲ့တော့ဟိုမရောက်သေးတဲ့သူတွေလည်းပဲမရောက်သေးတဲ့သူတွေလည်းပဲနောက်ရရောက်လာမယ်နော်ပရီးတွေရောက်လာမယ်အဆောင်လက်ဖို့တွေရောက်လာမယ်နော်ထပ်မာရလူတွေလည်းပဲနော်နည်းနည်းလေးရက်ဆောင်ပြီးရောက်လာလိမ့်မယ်အခုဒီနေ့ညတော့ရေနဲ့ပတ်သက်တဲ့အလွန်ထူးခြားတဲ့ဂမ်ဘီယာဆွမ်းအားတစ်ခုအကြောင်းကိုကျွန်တော်ပြန်ပြီးပြောပြခြင်းနဲ့နော်ကိုဗစ်ကာလမဖြစ်ဖြစ်ခါလာအချိန်မှာကျွန်တော်ဒီအကြောင်းလေးကိုတစ်ခါပြောဘူးတယ်အခုဒီနေ့ညလည်းကျွန်တော်နဲ့အခုမှသိရကြွမ်းလာတဲ့သူတွေအတွက်တချို့လည်းအဲ့ဒီအကြောင်းလေးကိုတစုံတစသိထားတော့ကျွန်တော်စုံစမ်းကြတဲ့မေးမြန်းကြတဲ့အတွက်ဒီအကြောင်းလေးကိုကျွန်တော်ပြန်ပြီးတော့ပြည့်ပြည့်ဝဝအထင်ရှားလေးဖောက်သည်ချခြင်းပါတယ်နော်ရေဟာကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့အရေးကြီးဆုံးသောဓာတ်ကြီးလေးပါးတွေကဓာတ်တစ်ပါးပဲရေမြေလိမ်မီဆိုတာအရေးကြီးဆုံးသောနော်ဓာတ်ကြီးလေးပါးပဲအဲ့ဒီမှာရေဟာအလွန်အရေးကြီးတဲ့အထက်မှာပါတယ်ရှေ့စကားမှာဆိုရင်ရေအသက်ဓမ္မနဲ့လို့ရှေ့လူကြီးသူမတွေကသုံးနှုန်းသွားတယ်ပေါ့နော်ရေဟာကျွန်တော်တို့အတွက်အရေးကြီးတယ်ရေမဂံမီယာနဲ့ပတ်သက်တဲ့ဆွမ်းအားတွေအများကြီးရှိတယ်။သိပ္ပံဘက်ကကြည့်မယ်ဆိုရင်အဆိုင်ခဲဖြစ်လဲနေတတ်တယ်၊အရေဖြစ်လဲနေတတ်တယ်၊အငွေ့ဖြစ်လဲနေတတ်တယ်၊လှုပ်ရှားပြီးရောလဲနေတတ်တယ်၊စီမြော့ပြီးရောလဲနေတတ်တယ်။နောက်နောက်စိတ်ဝင်ပြီးရောလဲနေတတ်တယ်။ဂုံတ္တီတွေကလည်းသိပ္ပံပညာအရာကြည့်မယ်ဆိုရင်လည်းပဲဂုံတ္တီအများကြီးရှိတယ်။ဂံမီယာနဲ့ပတ်သက်လို့ရှိရင်လည်းပဲရေဟာနေရာတိုင်းမှာသုံးတယ်။ပရိရေဖြစ်လဲသုံးတယ်၊စီးတားတဲ့ခါမှာလည်းရေနဲ့စီးတားတာသုံးတယ်။သာသနာတော်မှာလည်းရေကိုရေသိမ့်ဆိုပြီးရေထဲမှာတိမ်သမုတ်ပြီးတော့သန္တနာနော်သန္တနာကိစ္စတွေဆောင်ရွက်တိုင်းမှာရှိရဲ့ရေဟာအရာအလုံးမှာအလွန်အကျိုးကြီးမားတယ်နောက်တစ်ခုကကုသိုလ်ဒါနတွေထဲမှာလဲရေဟာအလွယ်ကူဆုံးနဲ့အကျိုးအမြတ်အကြီးဆုံးသောကုသိုလ်ပဲရေအကျိုး10ပါးတယ်နော်စွန့်အကျိုး5ပါးရေအကျိုး10ပါးတဲ့ရေရဲ့ကုသိုလ်ဟာအလုံးကိုထူးခြားတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကရေနဲ့ပတ်သက်တဲ့ဂံမီယာအကြောင်းတွေထဲမှာအဘပြောပြသွားဘူးတဲ့နော်ဂံမီယာနဲ့ပတ်သက်တဲ့အကြောင်းလေးကိုဒီနေ့ညကျွန်တော်စကားဖောက်တဲ့ချခြင်းတာပါနော် Y O N E ယုံယုံနဲ့နော်ပရိဝေခြင်းမာနဲ့ဘယ်လိုမှားမလဲဖုန်းနံပါတ်ကလေးပြောမယ်နော်ပရိမှားဖို့လို့က399 9543 9334နောက်တစ်ခေါက်ပြန်ပြောမယ်399 9543 9334အဲ့ဒီတယ်လီဖုန်းကိုမနေ့9နိုင်ရနေ့ညနေ9နိုင်အထိဂျားထဲမှာတယ်လီဖုန်းဆက်စီးရင်ပေးမှာကြာလိပ်စာပြောပို့ဖို့အကြောင်းနော်တေချာမှာဗာပတိယူမယ်ဆိုတာပြောအဲ့လိုမှားကြပါအဲ့လိုမှားကြခြင်းနဲ့ပရိယနိုင်ပါတယ်နော်ပရိနဲ့အတူကျွန်တော်တို့ဂမ်မီယာလက်ဆောင်ပစ္စည်း9မျိုးကိုတစ်ပါးနဲ့ထည့်ပြီးတော့ကုသိုလ်ပြုလိုက်တာပါဂမ်မီယာပစ္စည်းရောကျွန်တော်ကုသိုလ်ပြုတာပါပရိတွေကတော့ကျွန်တော်တို့နော်ပရိလောက်တဲ့နေရာနေပြီးတော့အကျိုးအမြတ်ဆိုတာထက်အလုံးပရိစိတ်နိုင်ဖို့အတွက်ရည်စူးပြီးတော့9000နန်းနေစပြီးတော့ကျွန်တော်ရအောင်စီစဉ်ပေးထားတယ်နော်အဲ့တော့ရေရဲ့ပတ်သက်တဲ့အကျိုးအမြတ်ဟာရေပတ်သက်တဲ့ဆွမ်းအားအလွန်ကြီးတယ်ရေဟာဂမ်မီယာနဲ့ပတ်သက်နေအရင်အရေးကြီးတယ်အဲ့ဒါကြောင့်ရေမန်းဆိုတဲ့ကိစ္စပေါ်လာတယ်အာရေမန်းနဲ့ဖျန်းတောက်ပလိုက်တာလို့လက်ဖွင့်ပလိုက်တာလို့နော်ရေမန်းနဲ့ကျမ်းမာရုပ်ကုပလိုက်တာလို့အာရေမန်းဆိုပြီးတော့ကျွန်တော်တို့ထဲထဲသုံးတာရှိတယ်အဲ့တော့အဲ့လိုရေမန်းနဲ့ပတ်သက်သလိုမျိုးဂမ်မီယာမှာရေရံနဲ့ပတ်သက်လို့လည်းရေကိုအသုံးပြုတဲ့နည်းတွေအများကြီးရှိတယ်ကျွန်တော်တို့ဥပမာဆိုပါစို့လက်ရွှင်အောင်လို့နော်မုတ်ဆိုးရှိရောရခိုင်ချိန်မှာအေးလာပါအေးဒနာအေးဒုက္ခံလို့ပြောပြီးရင်မန်းပြီးတောင်းရင်ရေကိုကိုယ်ကောင်မန်းပြီးတောင်းရင်ကိုယ့်စီကိုလက်နေလာတယ်ကို့မှာလက်လာပါရှိတဲ့မုတ်ဆိုးရွှေရောရတဲ့ဓာတ်တွေကိုယ့်စီကိုရှိရဲ့အဲ့လိုပဲရေတဲကိုတဲ့ပန်းပွင့်တို့တပြေညွန့်တို့တင့်တော်ရာတစ်ခုအချိန်ကာလတွက်စစ်ပြီးတော့ထည့်ပြီးတော့အပုံနာနတ်သမီးရခိုင်ချိန်မှာအေးဘီယံအေးဘီယံအေးဘီယံဆိုပြီးတော့ကိုယ့်ကောင်မန်းပြီးမျက်နှာသိမ့်မဲ့ဆိုရင်လည်းပဲပြီးရဓာတ်နော်စမ်းဓာတ်မှာအလွန်ကောင်းတယ်ပေါ့နော်ဒါရေနဲ့ပတ်သက်လို့သုံးတာအဲ့ဒီဟာတွေလည်းရှိသေးတယ်ရေနဲ့ပတ်သက်လို့ဂမ်မီယာအကြောင်းပဲပြောပြောရေရဲ့ဂုဏ်သတ္တိကိုပဲပြောပြောရေနဲ့ကိစ္စကိုပဲပြောပြော
ရေဟာပြော့မစုံမောင်တော့တုံတော့မယ်အဲ့ထဲမှာမှကျွန်တော်ခုစပြောပါရမယ်အလွန်ရေးကြီးရဲ့စကားကတော့ရှေ့တုန်းကဆရာတော်ကြီးတွေဟာပရိတ်တရားတော်တွေရွတ်ဖတ်လိုက်တဲ့အခါမှာရေတွေကပွတ်ပွတ်ထဆူတယ်အဲ့ဒါကိုလည်းယေရှုဆရာတော်တို့เนาะပရိတ်စုဆရာတော်တို့ဆိုပြီးတော့ဂုံဒူးဝိသေသတွေနဲ့ကြော်ကြားခဲ့ဘူးတယ်ကြော်ကြားခဲ့ကြတယ်အဲ့လိုပဲရေကိုနှစ်ဆန်းတရားတွေကိုရောက်တိုင်းရောက်တိုင်းကျွန်တော်တို့တွေပရိတ်ရေဆိုပြီးတော့ရင်မန်းနေစုမန်းပြီးတနှစ်တာလုံးတော့သုံးကြတယ်အဲ့လိုရေဆူတဲ့ခါကျတော့ကျွန်တော်ကဆရာတော်ကြီးတစ်ပါးကိုရှောက်တယ်ဖုံးဖုံးတို့ဖေဟာလို့ရေကဘာဖြစ်လို့ပရိတ်ရွင်ဆူတာလဲလို့ဆိုတော့တကူအနုဘောရှိတာရယ်ပါရမီရှိတာရယ်ဘဝဘဝကျိန်ဖန်များစွာမှာနော်နော်ကျိန်ဖန်များစွာမှာတကူအနုဘောရှိခဲ့တာတွေဆိုရင်တဲ့ဆန်နဲ့လှုပ်တာအဆင်ပြေတယ်ဆရာအေးခုရင်နဲ့လုံးဟေးဆန်နဲ့လှုပ်တာအဆင်ပြေကြောင်းလဲဝမ်းသာတယ်ခုပြင်မှာရင်နဲ့လှုပ်ဖို့ထပ်ပြောနေပြီနော်တကူချိန်မှာရှိတဲ့ခါကျတော့လဲရွတ်လိုက်တဲ့ပရိတ်ကအတန်နေလှိုင်းနေတာရေထဲကိုစိတ်ဝင်သွားတယ်တဲ့အဲ့မှာပရိတ်ကြီးကတကူရှိသွားတာဩကျေစုကြီးလိုက်တာဒါဆိုရင်ရွတ်တဲ့အတန်တွေကရေထဲကိုစိတ်ဝင်တာပေါ့ဝင်းနေသိပ္ပံပညာရလည်းပဲရေထဲကိုငုံမိနေပါအပွားနေတန်ချောင်းခောက်ခြင်းရေကိုတန်းရဲ့အတန်လှိုင်းကဖြတ်နိုင်တယ်ဟိုးရေထဲမှာနေတဲ့လူကကြားတယ်အဲ့ဒါကိုကျွန်တော်ငယ်စဉ်ကလည်းသင်ဘူးတယ်အဲ့တော့ရေကခုနကကျွန်တော်ပြောသလိုဆရာတော်ကြီးရွတ်ဖတ်လိုက်တဲ့တကိုးချိန်ဝါအာနုဘော်ရှိတဲ့ပါရမီရှိတဲ့ဆရာတော်ကြီးရဲ့နှုတ်ကထွက်တဲ့ပရိတ်ဒေသနာတော်ဟာအတန်လှိုင်းကရေထဲကိုစိတ်ဝင်စားတဲ့အခါမှာရေကတကိုးကြည့်ပြီးတော့ရေတွေစုတယ်ရေတွေပွက်တယ်အဲ့လိုမျိုးပရိတ်ရေကိုပတ်ရင်ဖြန်းရင်လည်းအရင်စွန်းတယ်အဲ့လောက်ကြည့်တကိုးမကြီးတဲ့เนาะကျွန်တော်တို့လိုအစင်မျိုးလေးကယွင့်ဖန့်ရင်မိုင်းရင်လည်းပဲအဲသူ့ထိုက်သူ့လျံလျောက်တော့သူ့အနံသူ့လျာသူ့အစွဲသူ့အထွာလောက်တော့တကိုးရှိတယ်အဲ့လိုပဲယွင့်ဖန့်ရင်ရွတ်တဲ့ဖတ်တဲ့အတန်ရေထဲကိုရောက်တယ်တကိုးရှိတယ်ကောင်းပြီအခုကျွန်တော်ပြောပြမယ့်ဂံမီရနဲ့ပတ်သက်တဲ့ဥစ္စာကြတော့လူဟာတဲ့အိမ်မောကြသွားတဲ့အချိန်ရောက်လို့ချင်းကိုယ်စီမှာရှိတဲ့ယောဂါတွေအစိုးညံ့နေကိုယ်စီကနေခဏထွက်သွားတယ်။အိပ်ပျော်အိမ်မောကြသွားတယ်ဆိုတဲ့အချိန်ရောက်ရင်ကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ရေတွေကနော်ကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ရေတွေကဟောခန္ဓာကိုယ်ထဲမှာရှိတဲ့ယောဂါတွေအညံ့နေပြဿနာတွေပူပင်သောကတွေကခဏအပြင်ထွက်သွားတယ်။ပြန်မှတ်မယ်နော်ကိုကအရင်အိမ်မောကြသွားတဲ့အချိန်ရောက်ရင်ကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ယောဂါတွေသောကတွေပြဿနာတွေဒုက္ခတွေကခန္ဓာကိုယ်ကနေခန္ဓာလေးအပြင်ထွက်သွားတယ်။အဲ့လိုအပြင်ထွက်သွားရင်အနားမှာရှိတဲ့ရေထဲဝင်ပြောသွားတယ်။ဝင်စိတ်သွားတယ်။အဲ့ဒါကြောင့်မလို့ပရိတ်တရားရွတ်တဲ့အခါမှာလည်းရေကိုပရိတ်တရားရဲ့တကိုးချိန်ကနေရွတ်ဖတ်တဲ့အတန်လှိုင်းနေရစိတ်ဝင်နိုင်တယ်လို့ကျွန်တော်တို့အိမ်မောကြသွားလို့ကျွန်တော်တို့ခန္ဓာကိုယ်တွေကထွက်တဲ့ယောဂါတွေပြဿနာတွေခဏအပြင်ထွက်တဲ့အချိန်မှာအနားမှာရေရှိရင်အဲ့ရေထဲကိုစိတ်ဝင်သွားတယ်ပွားသွားတယ်နော်။အဲ့တော့ကျွန်တော်တို့ရအိပ်တဲ့အခါမှာကျွန်တော်တို့ရအိပ်တဲ့အခါမှာအိမ်မောကြသွားတဲ့အခါမှာကျွန်တော်တို့ခန္ဓာကိုယ်တွေကမကောင်းတဲ့ဓာတ်တွေကအပြင်ထွက်တဲ့အခါမှာခံထားဖို့လို့အတွက်ကျွန်တော်တို့အိပ်ရင်ကျွန်တော်တို့နဲ့ကန့်ရဲရှင်ရင်ဘေးအနာနီးဝန်းကျင်မှာရေဘူးတစ်ဘူးထားရရတယ်။ရေသံဘူးလေးတစ်ဘူးထားရရတယ်။ရေဘူးကြီးအကြီးလည်းထားရရှာမလို့နော်။တော်ကြအဲ့ရထဲမှာရေဘူးကြီးအကြီးရောက်နေတော့ဒုက္ခရောက်ကုန်မယ်။ရေဘူးကသေးသေးလေးဆိုရတယ်1လီတာဘူးလောက်ဆိုရပြီနော်။ရေဘူးတစ်ဘူးထားရမယ်။ဒါပေမဲ့ဘာတစ်ခုရှိရဆိုအဲ့ရေတောက်လို့မရအောင်နော်။ तू ကအိမ်မောကြသွားတဲ့ချိန်ရောက်ရင်ရေဘူးကလည်းပိတ်ထားရမှာနော်ရေဘူးကဖွင့်မထားအောင်ရေဘူးကပိတ်ထားရမယ်အိမ်မောကြတဲ့ခါရောက်ရင်ကိုယ်ခန္ဓာကိုယ်တွေကမကောင်းတဲ့ယောဂါတွေပြဿနာတွေအញ្ញံခိုက်တွေသောကတွေအဲ့ဒီဓာတ်တွေကကိုယ်ခန္ဓာကိုယ်နဲ့ခဏအပြင်ထွက်တဲ့ချိန်မှာအနားမှာရှိတဲ့ရေဘူးတွေကိုစိတ်ဝင်သွားလိမ့်မယ်နော်စိတ်ဝင်သွားလိမ့်မယ်အဲ့လိုစိတ်ဝင်သွားရင်မနေ့ကျရင်အဲ့ဒီကိုမြည်ကြီးတို့မဟုတ်ဒါမှမဟုတ်ရင်ရေစီးတဲ့နေရာမှာအဲ့ဒီကိုသွန်းပလိုက်ရမကောင်းတာတွေကုန်ပန်းသွားစေလို့ပြောပြီးတော့သွန်းပလိုက်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဟာနော်ဂမ်ဘီယာရေကူးထုံမယ်ကို့မှာရှိတဲ့ယောဂါကို့မှာရှိတဲ့သောကကို့မှာရှိတဲ့မကောင်းတဲ့အញ្ញံခိုက်ကို့မှာရှိတဲ့နော်မကောင်းတဲ့ဓာတ်တွေကကိုနဲ့အတူတူရေဘူးတစ်ခုကိုတညရှင်အိတ်လိုက်ချင်းအပြင်အဲ့ရေဘူးထဲမှာပါသွားပြီးတော့အဲ့ရေကိုသွန်လိုက်ချင်းဆွန့်လိုက်ချင်းအပြင်မကောင်းတဲ့ဟာတွေအားလုံးဟာဆွန့်ပြီးသားပယ်ပြီးသားဖြစ်သွားပါတယ်ဗျာဒါကြောင့်မလို့ကျွန်တော်ဒီမှာဗေဒင်လာမင်းလို့အញ្ញံပူဝင်သောကများနေတဲ့သူတွေပဇံကျွေးတွေပူနေလို့အိမ်မှာယောဂါတွေဖြစ်နေလို့ဒုက္ခတွေများနေလို့ကံတွေညံ့နေလို့ဖြည့်ရှင်းဖို့အပေါက်လမ်းမရှိလို့ကိုကိုကိုတတ်သေးခြင်းလို့အိမ်မှာမနေခြင်းတော့လို့ယောက်ျားနဲ့ပွဲခြင်းလို့စုံငါစုံစီတော့ပူပင်တော့ကမှန်မြောက်ကျွန်တော်ကနော်ရည်လဲသုံးပြီးတော့ရည်ဘူးနဲ့အိတ်ခိုင်းလိုက်ပါတယ်ထို့သူတွေဟာအလွန်ဆုံး14ရက်အကြဆုံးတစ်လအတွင်းထဲမှာအတော်တိတာထင်ရှားတဲ့သူတို့ရဲ့ပြဿနာတွေဟာတဏိတဖုံနဲ့ဖြည့်ရှင်းနိုင်တဲ့ယောဂါတွေကတဏိတဖုံနဲ့ပြည်လဲသွားတဲ့
ောကာတွေကတနည်းတစ်ပုံနဲ့အေးချမ်းသွားတဲ့အကြောင်းတို့တစ်ခုကိုကျွန်တော်ကြိမ်ဖန်များစွာကျွန်တော်ဒါဒီရေရံနဲ့အောင်မြင်ရပါတယ်ဒါကြောင့်မလို့ဒီနေ့ညတော့ရေကိုဂမ်ဘီယာနီးရအသုံးပြုဖို့အတွက်မိမိအိပ်တဲ့အခါမှာမိမိရဲ့အနားမှာရေဘူးတစ်ဘူးထားပြီးပါနောက်နေကြရင်အဲ့ရေဘူးကိုရေချိုးတဲ့နေရာလို့ရေမြောင်းလို့ဒါမှမဟုတ်မြေပြင်မြေကြီးလို့အဲ့လိုနေရာမျိုးမှာရေတွေကိုသွန်းချပလိုက်ပြီးတော့မကောင်းတာတွေအားလုံးအတူရေနဲ့အတူပါသွားပါစေလို့ဆုတောင်းဒိဋ္ဌံပြုလိုက်ခြင်းအပြင်ကျွန်တော်မိတ်ဆွေများရဲ့ယောဂတောကဒုက္ခအနန္တပြဿနာတွေအားလုံးကိုရေကုထုံးဂမ်မီယယရေယာနီးနဲ့ဖယ်ရှားသုတ်တင်နိုင်လိမ့်မယ်ဆိုတဲ့အကြောင်းကိုဒီနေ့ညရေရဲ့ဂမ်မီယအလွန်ထူးခြားတဲ့ယရေယာဆွမ်းအားတစ်မျိုးအကြောင်းဖြစ်စကားလက်ဆောင်ပါလိုက်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးရေဘူးတစ်ဘူးကိုစောင်းပြီးတော့အေးချမ်းတရားကြပါစေလို့ဆုတောင်းမေတ္တာပို့ပါတယ်เนาะအဲ့ဒါနဲ့အတူကျွန်တော်ဗာလေးမှားခြင်းလဲဆိုတော့ကျွန်တော်ခဏခဏပြောပါတယ်တော်တော်များများဟောနော်90ရာခိုင်နှုန်းလောက်ကအနားမှာအဲ့ရေဘူးလေးထပ်ထားပြီးတော့ညတေးနှုန်းတောက်ဖို့ထပ်ထားပြီးတော့အိတ်ကြတယ်နော်ဟောရေဘူးလေးထပ်ထားပြီးအိတ်ကြတယ်အဲ့လိုရေဘူးလေးထပ်ပြီးတော့တေးနှုန်းထပ်တောက်တယ်အဲ့တော့ကျွန်တော်ခုနရေရာအကြောင်းပြောသလိုပဲကိုရီးယားမကောင်းတာတွေကကိုအိတ်တော့ရေဘူးလေးဝင်သွားတယ်တေးလေးနှုန်းကကိုအဲ့ရေလေးပြန်တောက်တာပြန်ထည့်ထားတယ်ဆိုပြီးကိုကြည့်မှလည်းတန်ရာလဲနေမယ်နော်ဒါကြောင့်မလို့ကိုနာမှာရေဘူးထားရတဲ့လူဆိုရင်ထားမိတ်တင်ပါဘူးလို့ဂမ်မီယဘေဒင်အရာပြောတာနော်ကျန်တဲ့နီးရပြောတာမဟုတ်ဘူးထားမိတ်တင်ပါဘူးညတရေနှို့လို့ရေတောက်ချင်ကိုနဲ့ခဝေးရရေကိုတောက်ပါကိုနာမှာထားတဲ့ရေဘူးမျိုးတော့မနဲ့ကြရင်သွန်ပလိုက်ပါလို့စာကျွင်းစကားကျွင်းအနေနဲ့ပြောချင်ပါတယ်နော်ကျွန်တော်ဒီအစီအစဉ်လေးကိုပြောပြတာကခနှင်းသားမီးအားလုံးတို့လည်းတကယ်အသုံးတဲ့ရေရာဒီလိုရေရာအသုံးတဲ့လို့ကျွန်တော်နဲ့မိတ်ဆွေများလည်းနှစ်ပေါင်းများစွာသူတေသနာပြုသူလို့အကျိုးပေးခဲ့တဲ့ရေရာတွေကိုကျွန်တော်ဒီလိုကိုဗစ်ကာလတောင်နဲ့တရားဘေးနေငန်းမှာတွေ့ဖို့ဆုံးဖို့ခက်ခဲတဲ့အချိန်မှာကိုကြုံရင်ကိုကြုံတယ်လို့သူများကြုံရင်လမ်းညွှန်ဖို့လို့ဆိုပြီးတော့ဒီနေရာလေးကနေပြီးတော့မေတ္တာလက်ဆောင်ပြောပြပေးတာဖြစ်ပါတယ်เนาะအဲ့နီးလေးတွေကိုအသုံးပြုပြီးတော့အစဉ်ပြေရတယ်လို့ဘလိုလေးထူတယ်လို့ဆိုတဲ့သတင်းလေးတွေကြားရင်အလွန်ဝမ်းသာကျေနပ်ပီတိဖြစ်ရပါတယ်အစဉ်မပြေဘူးလို့ပြောတဲ့လူတွေကြားလိုက်ကျွန်တော်အစဉ်ပြေဖို့နီးလန်းနေကြမ်းရှားကြံပြီးတော့ထပ်ပြောပြပေးဖြစ်ပါတယ်เนาะအလုံးကိုကျေးဇူးတင်ပါတယ်ဒီရတယ်လီဖုန်းဆက်မရတာလေးပြီးတော့ကျွန်တော်ကိုညလိုက်နဲ့ဒီစီစဉ်ရနေပြီးတော့တောင်းပန်တယ်เนาะတယ်လီဖုန်းဆက်မရတာကိုစိတ်မစိုးနဲ့တယ်လီဖုန်းဖုန်းလို့ဆက်လို့ရရင်အားလုံးပြန်ဖြေပါเนาะကျွန်တော်ပတိတွေအဆောင်တွေကိုလည်းအမြန်ရောက်ပြီးတော့အားလုံးပတိစိတ်နိုင်အောင်လည်းကျွန်တော်ကြိုးစားနေတယ်เนาะကျွန်တော်မှတပိသားသမီးအနီးအနားပေါင်းဝန်းကျင်လည်းမရှိပါဘူးကျွန်တော်တို့မိသားစုလေးသုံးတဲ့တရားဝင်ဝိုင်းပြီးတော့တွန်းနေတာဖြစ်တဲ့အတွက်ပစ္စည်းရောက်တာပတိရောက်တာအဆောင်ရောက်တာနောက်ကျတဲ့ဧည့်သည်လည်းဒီနေရာနေကျင်းတ်ပေးပါနော်ရောက်တဲ့ခါကျရင်လည်းတကယ်စိတ်ကြပါတကယ်နော်အားလုံးအဘမင်းသိန်းခါရဲ့ဝိဇ္ဇာဝါပြောဂမ်ဘီယတတိတကြွယ်ဖြစ်စေသော28လုံးနော်ပရီးမြတ်ကိုပရီးစိတ်ကြပြီးတော့2021ခုနှစ်ကြီးမှာကျွန်တော်မိတ်ဆွေများအားလုံးကြီးပွားချမ်းသာတဲ့သူတွေဖြစ်ပါစေလို့အဋ္ဌိဌံပြုတိုင်းပရီးစိတ်တိုင်းဆုတောင်းမေတ္တာပို့ပါရနော်